Que no, vale. Dímelo. ချူတာဆုံးဈေးနှုန်းနဲ့ညံစံတဲ့အင်တာနက်ကိုရနေမှာကဲဘာလို့သေးလဲတကုံစီတီစီမံကိန်းထာဝရရန်နာဖို့ပြင်ရွှေတကုံကိုဖြည့်ခဲ့စေမဲ့လုပ်ငန်းမှန်သမျှတားဆီးပေးဖို့မဘာသာတွေအခြေခံဖွဲ့ထားတဲ့ရွှေတကုံစီတီတော်ကာကွယ်စောင့်ရှောက်ရေးအဖွဲ့ဟာရှေ့ဆက်သွားမဲ့လုပ်ငန်းစဉ်တွေကိုဇွန်18ရက်နေ့မှာပြင်ညာသွားပါတယ်ရွှေတကုံစီတီတော်ကာကွယ်စောင့်ရှောက်ရေးအဖွဲ့ဟာဘာသာရေးရှုထောင့်ဆိုင်ရာလွတ်လပ်တဲ့အဖွဲ့အစည်းတသက်ဖြစ်ပြီးအကြံဉာဏ်တွေအချက်အလက်တွေကိုတော့ရန်ကုန် Heritage Trust ကဒေါက်တာတန်းမြင့်ဦးနဲ့မြို့တော်စီပင်ကဦးခင်နိုင်ဦးနဲ့လည်းတွေ့ဆုံခဲ့တာတွေရှိတယ်လို့ဓမ္မဆက်ကဦးမောင်မောင်ကပြောပါတယ်။ယာယီရဆိုင်ထားတဲ့ဒဂုံစီတီကိုထာဝရရဆိုင်သွားဖို့ဆန္ဒပြထုတ်ဖော်တာတွေထိလုပ်သွားမယ်လို့ဆိုပါတယ်။ဒေါက်တာတန်းမြင့်ဦးတို့ရဲ့ဒီရန်ကုန်မြို့ပြထိန်းသိမ်းဆောင်ရှောက်ရဲ့အဖွဲ့ပေါ့နော်ကျွန်တော်တို့သွားပြီးတော့သူတို့နဲ့စကားပြောပါတယ်စကားပြောတော့နိုင်ငံတော်သမ္မတဆီကိုလည်းသူတို့ဒီရှစ်ဆက်ဖြစ်လာနိုင်တဲ့အခြေအနေတွေကိုသုံးသပ်ထားတဲ့စာတွေသူတို့တင်ပြထားတယ်လို့ကျွန်တော်တို့သိပါတယ်ဟိုနေ့ကလည်းကျွန်တော်တို့ဒါမြို့တော်စီပင်ကိုသွားပြီးတော့ဇော်တိကဥက္ကဋ္ဌနိုင်နဲ့ကျွန်တော်တို့တွေ့ဆုံတာတွေရှိပါတယ်သူကလည်းပဲဒီနိုင်ငံတော်သမ္မတအပါအဝင်ပေါ့နော်တွတ်တော်နဲ့အစိုးရအဖွဲ့ကိုလည်းပဲသူစာတွေပို့ပြီးတော့ဒီကိစ္စကမလို့သိမ်းဘူးဆိုတာကိုသူအကြောင်းကြားထားတယ်ဆိုတာလည်းကျွန်တော်တို့ဒီနေ့မနေ့ပဲဖုန်းစကားအရသိရပါတယ်ကျွန်တော်တို့ကတော့ဘာသာရေးရှုထောင့်အနေနဲ့ဒါပြည်သူလူထုအနေနဲ့ဒါဟာမလို့သိဘူးလို့ကျွန်တော်တို့ဒါတင်ပြတာပါကျွန်တော်တို့မှာဘယ်သူမှခိုင်းစေတာလည်းမပါပါဘူးဘယ်သူပျော်ရွှင်မှလည်းမရှိပါဘူးကျွန်တော်တို့ကဒါလူတွေကိုအခုလက်မှတ်တွေကျွန်တော်တို့ကောက်ခံတယ်ပေါ့နော်အဲဒါကလည်းဒါ campaign ပေါ့လှုပ်ရှားမှုတစ်ခုပါပဲတကယ်လှုပ်ရမယ့်ကိစ္စကဒီအချက်လက်တွေအားလုံးကိုစုဆောင်းပြီးတော့သက်ဆိုင်ရာကိုကျွန်တော်တို့ကအကြောင်းကြားမှာပါအကြောင်းကြားပြီးလို့မှဒါဟာအဆင်မပြေဘူးအာပို့ပြီးတော့ဒီလုပ်ငန်းတွေပြန်ဆက်လာမယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒါလူထုလှုပ်ရှားမှုအနေနဲ့ဆန္ဒထုတ်ဖော်တဲ့အစီအစဉ်လဲလုပ်ကောင်းရင်လုပ်ရပါလိမ့်မယ်တနိုင်ငံလုံးမှာထောက်ခံလက်မှတ်တွေလည်းကောက်သွားပြီးလွှတ်တော်အထိတင်ပြတာတွေလုပ်သွားရမှာဒဂုံစီတီတစ်ခုတည်းကိုပဲရည်ရွယ်တာမဟုတ်ဘဲတိန်ကုတ်ဒရာကုန်းတော်နဲ့ရွှေဒဂုံကိုဖိကိုက်နိုင်မဲ့အရာမှန်သမျှတားဆီးသွားမယ်လို့ပြောပါတယ်ရွှေဒဂုံစီတီရောကာကွယ်စောင့်ရှောက်ရေးအဖွဲ့ဟာရွှေဒဂုံကိုကာကွယ်ဖို့လိုအပ်လာပြီလို့သိတဲ့အချိန်မှာတန်ခါအဖွဲ့အစည်းတွေဘာသာရေးလူမှုရေးအမျိုးသားရေးဝန်တန်နုရခိတအသင်းအဖွဲ့တွေပူးပေါင်းပြီးတန်ခါ12ဦးလူပုဂ္ဂိုလ်22ဦးနဲ့စတင်ခဲ့တယ်လို့ပြောပြပါတယ်ရွှေဒဂုံကိုကာကွယ်ရမှာပုဂ္ဂလိကအခွင့်အရေးနဲ့မိသားစုကိုပါထိခိုက်နိုင်ပေမဲ့အမျိုးကုန်တိုက်ခါအတွက်တက်မတော်လုပ်ငန်းအုပ်ပရေကိုတင်ပြမယ်ဆိုသူကရှေ့နေဦးဖို့ဖြူပါတက်မတော်လုပ်ငန်းအုပ်ပရေပုံမှန်38/2နဲ့41တွေကိုတင်ပြဆွေးနွေးခဲ့တဲ့သူကတက်မတော်ဟာတက်ပိုင်မြေကိုရောင်းစားခွင့်မရှိဘူးလို့ဆိုပါတယ်ကျွန်တော်တို့တက်မတော်ပိုင်မြေဆိုတဲ့လုပ်ငန်းပေါ်မှာတက်မတော်ဆိုတဲ့ဖွဲ့စည်းကုနဲ့ကိုကဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်ဆောင်ရှောက်ဖို့အတွက်တာဝန်ရှိပါတယ်ဒါဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့ရင်းချင်းမှုအမွေနှစ်တွေကာကွယ်ဆောင်ရှောက်ဖို့ဆိုတဲ့တာဝန်ဟာလေတက်မတော်မှာအလိုလျောက်ကိုတာဝန်ရှိပြီးသားကိစ္စဖြစ်နေပါတယ်တက်မတော်ပိုင်မြေကိုအသုံးမပြုတော့ဘူးဆိုရင်အဲ့ဒီမြေကိုမူရပိုင်ရှင်ဖြစ်တဲ့နိုင်ငံတော်ကိုပြန်အပ်ရမယ်တက်မတော်ဟာတက်ပိုင်မြေကိုရောင်းစားပြီးတော့